ကိုထက်ကိုရောက်ဖို့အတွက်ကိုထက်နေပိုင်သူမကောင်းတဲ့အကွက်မျိုးမျိုးချတာတီးရှင်းတယ်မတည့်သူတွေစီကခွက်ထိုးတဲ့အမျိုးအစားအကောင့်ပြည့်စုံတဲ့ထိုင်ပိုင်သူတွေတစ်ဖက်ကန်းကိုကူမဲ့ကတူကအတ္တလူပိလိုက်တဲ့မှာတကူကောင်းဆန်တဲ့ဘိုးနဲ့ဖြတ်တန်းလို့ကူမြရှက်ဆန်းခင်ဗျားတို့မင်းတို့တွေရှင်းတဲ့ရင်ရှင်းကြဆန်းအတ္တတွေဖုန်တွေလူမနာကနေညာတီယုံရတဲ့လူကိုမကြည့်ပဲပစကနေပြုံးပြပြီ
ปะสนเอาไล่ยินดีอย่าไม่แย่ด้วยสีละเมบาดะตัดชินนี่แหละเมบาดะปะสันชานี่แหละเมยังพี่ย่าขัดแต่อกูละชิจิงสิชิยีเนี่ยยังตีตัวยังงาด้วยตีย่าละเม็ดนี่อัตตาริออกก็ทะปีตัวรอยูริปะสักกะนี่ละเมเมเปเนี่ยช่องนี่บิเดแต่จ่าริงาเมมะนะกะนี่ญาทีรวยยีถั่วไล่ตะชิงอ่ะงาสเกงาตัมบะปีขันเนี่ยลูมะหุเออเหรอ Darin.